မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာမင်းသိရဲ့ Social Democracy ဆိုတာဘာလဲဆိုတဲ့စောင်းပါကိုဖတ်ပြပေးသွားမှာပါ Social Democracy ဆိုတာအင်္ဂလိပ်စကားလုံး Social Democracy ကိုပဲမြန်မာလိုဓာတ်ရိုက်ဖလှယ်ထားတာဖြစ်ပါတယ်ဒီစကားလုံးကအစ်စ်မဟုတ်တော့ပါဘူးအင်္ဂလိပ်စကားလုံးကနေဓာတ်ရိုက်မွေးစားစကားလုံးအဖြစ်အသားကျနေပြီးသားပါ Social Democracy ကိုယုံကြည်တဲ့အုပ်စုတွေကိုမြန်မာပြည်နိုင်ငံရေးအတိုင်းဝိုင်းမှာလေတွေ့ရပါတယ်ဆိုရှယ်ဒီမိုကရေစီရဲ့အဓိကအခြေခံသဘောတရားကိုပြောချင်ပါတယ်တကယ်တော့ဆိုရှယ်ဒီမိုကရေစီဆိုတာဆိုရှယ်လစ်အတွေးခေါ်တွေနဲ့ဒီမိုကရေစီအတွေးခေါ်တွေကိုပေါင်းစပ်တည်ဆောက်ထားတဲ့အတွေးခေါ်တရပ်ပဲဖြစ်ပါတယ်ဆိုရှယ်ဒီမိုကရေစီကိုနားလည်ဖို့ဆိုရင်ဆိုရှယ်လစ်ဝါဒတနည်းအားဖြင့်ဆိုရှယ်လစ်စနစ်တွေမှာဘယ်လိုပဲပုံပြုမှုကျင့်ကြံကြသလဲဆိုတာကိုအကြံဖြင့်နားလည်သဘောပေါက်ရမှာဖြစ်ပါတယ်ဒါပြင်ဒီမိုကရေစီရဲ့အခြေခံသဘောကိုလည်းနားလည်ဖို့လိုပါတယ်။အဲ့ဒီလိုနားလည်မှဆိုရှယ်ဒီမိုကရေစီဆိုတာကိုကောင်းကောင်းသဘောပေါက်နိုင်ပါလိမ့်မယ်။ဆိုရှယ်လစ်နှင့်မြန်မာပြည်မြန်မာနိုင်ငံမှာတော့1962ခုနှစ်နောက်ပိုင်းမှာဆိုရှယ်လစ်လမ်းစဉ်နဲ့တိုင်းပြည်ကိုတည်ဆောက်ခဲ့ပါတယ်။ဦးဆောင်သူကတော့ဒေါ်လန်ကြီးကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးနေဝင်ဖြစ်ပါတယ်။ဗိုလ်ချုပ်ကြီးနေဝင်ဟာမြန်မာဆိုရှယ်လစ်လမ်းစဉ်လို့ခေါ်တဲ့ဗာမီဆိုရှယ်လစ်ပရိုဂရမ်ပါတီ BSPP ကိုတည်ထောင်ခဲ့ပါတယ်။အတူကောက်အားဖြင့်မာဆာလာပါတီလို့ခေါ်လို့ရှိပါတယ်။တချို့ကလည်းလမ်းစဉ်ပါတီလို့ခေါ်ပါသေးတယ်။မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီဟာမြန်မာနီးမြန်မာဟန်ဆိုရှယ်လစ်ဝါဒဗာမီစ်ဝေးတူဆိုရှယ်လစ်ဇင်ကိုတည်ဆောက်ပြီးကျင့်သုံးခဲ့ပါတယ်။မြန်မာနီးမြန်မာဟန်ဆိုရှယ်လစ်ဝါဒဟာဆိုရှယ်လစ်လက်ဝဲအတွေးခေါ်နဲ့ဗုဒ္ဓဘာသာယူဆတွေကိုစုပေါင်းရောကြိုပြီးတော့မြန်မာနီးမြန်မာဟန်ထွက်အောင်တည်ဆောက်ထားတာဖြစ်ပါတယ်။ဒီအယူဆကိုလူနှင့်ပတ်ဝန်းကျင်တို့၏အညာမညာသဘောတရားလို့လူသိများကြပါတယ်။ဒါ့ပြင်မြန်မာနိုင်ငံမှာကျင့်သုံးခဲ့တဲ့ဆိုရှယ်လစ်စနစ်ဟာ1988ခုနှစ်မှာညီကုန်းချုပ်ကြာဆုံးသွားပါတယ်။ဒီစနစ်ကို1962ခုနှစ်မှာအာဏာသိမ်းခဲ့တဲ့စစ်ကောင်းဆောင်ဗိုလ်ချုပ်ကြီးနေဝင်ကတိဆောက်ကျင့်သုံးပြီးတိုင်းပြည်ကိုစင်ရဲတွေနဲ့ရောက်အောင်ပို့ခဲ့တာဖြစ်လို့မြန်မာနိုင်ငံမှာဆိုရှယ်လစ်ဆိုတဲ့စကားလုံးကအပြည့်အစုံဆောင်ရမတည်စရာမလိုလားဘွယ်ပုံပြက်နေတဲ့စကားလုံးလို့ဖြစ်နေပါတယ်။ဒါပြင်မြန်မာနီးမြန်မာဟန်ဆိုရှယ်လစ်ဝါဒဟာတွင်ကျဲခဲ့တယ်လို့စနစ်ကိုအကောင့်ထယ်ဖော်တဲ့နေရာမှာမအောင်မြင်ခဲ့လို့ဆိုရှယ်လစ်ဝါဒဟာမြန်မာနိုင်ငံရေးတိုင်းဝိုင်းမှာနှာခေါင်းရှုံခြင်းစရာဖြစ်နေပါတယ်။တကယ်တော့ဆိုရှယ်လစ်တွေးခေါ်မှာလူ့ဖွဲ့စည်းတွေကောင်းမျိုးဖြစ်တဲ့အယူဆတွေများစွာရှိပါတယ်။ကျွန်တော်တို့ဟာဆိုရှယ်လစ်တွေးခေါ်ရဲ့အခြေခံသဘောတရားကိုချစ်ချင်းမြင့်မြင့်နားလည်ဖို့လိုပါတယ်။ဆိုရှယ်လစ်အပေါင်းဒီမိုကရေစီဆိုရှယ်ဒီမိုကရေစီရဲ့အခြေခံသဘောတရားဟာဆိုရှယ်လစ်တွေးခေါ်တွေနဲ့ဒီမိုကရေစီနှုံးဆန်တွေကိုပေါင်းစပ်ထားတဲ့အယူဝါဒအတွေးခေါ်တစ်ခုဖြစ်ပါတယ်။ဆိုရှယ်ဒီမိုကရေစီတွေးခေါ်ကိုအခြေခံပြီးထွက်ပေါ်လာတဲ့မူဝါဒတွေ၊ကျင့်ထုံးတွေ၊မူပေါင်းတွေ၊ပရိုဂရမ်တွေကနေဆိုရှယ်ဒီမိုကရေစီစနစ်ကိုပုံဖော်ပါတယ်။ဆိုရှယ်ဒီမိုကရေစီစနစ်ကိုကင်ဆယ်ပြီးဦးဆောင်တဲ့အစိုးရကိုဆိုရှယ်ဒီမိုကရက်အစိုးရလို့ခေါ်ကြပါတယ်။ဆိုရှယ်ဒီမိုကရေစီဟာလက်ဝဲတွေးခေါ်ကလာတဲ့အစွန်းရောက်သောအတွေးခေါ်တွေကိုညှင်းပယ်ပါတယ်။ဒါပြင်လက်ရာတွေးခေါ်ကနေလာတဲ့အရင်းရှင်ဒီမိုကရေစီရဲ့ပြစ်ချက်တွေကိုဖာထေးဖို့ကြိုးစားပါတယ်။ရေပုံရကောက်ချက်ပြုရရင်ဆိုရှယ်ဒီမိုကရေစီဟာလက်ဝဲကိုင်းကအကြမ်းတဲ့ယူဆတွေကိုညှင်းပယ်ထားတယ်လို့လက်ရာကိုင်းကအတ္တတွေကိုလည်းဇက်ပိုးတက်ဖို့ကြိုးစားပါတယ်။ဆိုရှယ်ဒီမိုကရေစီဆိုတာဘလို့အခြေခံသဘောရှိပါသလဲဆိုရှယ်ဒီမိုကရေစီကိုအခြေခံအဖြစ်တရုတ်ခွဲရမှာအပိုင်းသုံးပိုင်းနဲ့ကြည့်မြင်နိုင်ပါတယ်။ကာကြီးလူမှုအပိုင်းခါကွေးစီးပွားရေးအပိုင်းကမ်းနယ်နိုင်ငံရေးအပိုင်းတို့ဖြစ်ပါတယ်။လူမှုဖူလုံရေးစနစ်ဆိုရှယ်ဒီမိုကရေစီလို့ပြောရင် welfare state ကိုများသောအဖြစ်ပြည်မြင်လေးရှိပါတယ်။ welfare state ဆိုတာဘာလဲ welfare state ဆိုတာဟာလူမှုဖူလုံရေးစနစ်တွေကိုလုံလုံလောက်လောက်စနစ်တကျပြည့်ပြည့်ဝဝတည်ဆောက်ပြီးကျင့်သုံးတဲ့နိုင်ငံကို welfare state လို့ခေါ်ကြပါတယ်။
ဝါဖက်စတိတ်တွေမှာပြည်သူလူထုအတွက်လူမှုဖူလုံရေးစနစ်တွေကိုချမှတ်ကျင့်သုံးပါတယ်။ဒီလိုကျင့်သုံးတဲ့ကိစ္စကိုနိုင်ငံရေးသိပ်ပံမှာ Social Safety Net လို့သုံးနှုန်းပါတယ်။လူမှုလုံခြုံရေးပိုက်ကွန်တွေနဲ့အကြမနာအောင်ထိန်းသိမ်းပေးထားတာပါ။လူမှုလုံခြုံရေးပိုက်ကွန်တွေကိုတည်ဆောက်ထားခြင်းအပြင်လူ့ဖွဲ့စည်းတွင်းမှာဆင်းရဲမွဲတေတဲ့အခြေခံလူဒန်းစားအလွှာဒူကြီးအခြေခံလူဒန်းစားအလွှာဒူကြီးထဲကြီးမဖြစ်အောင်ကာကွယ်ပေးထားနိုင်ပါတယ်။လူမှုလုံခြုံရေးပိုက်ကွန်တွေထဲမှာကျန်းမာရေးအမကန်စနစ်အခမဲ့ပညာရေးစနစ်နဲ့အလုပ်လက်မဲ့တွေအတွက်အကျိုးခံစား권တွေကိုထည့်သွင်းပေးထားလို့ရှိပါတယ်။လူဖွဲ့စည်းအတွင်းမှာစာဝတ်နေရေးနဲ့ပညာရေးကျန်းမာရေးအတွက်တွင်ဆုံးကြကြက်တဲ့ငွန်းပါတာမျိုးမဖြစ်အောင်အကာအကွယ်ပေးထားတဲ့စနစ်တွေဖြစ်ပါတယ်။ဒီလိုအပြည့်အဝအကာအကွယ်ပေးထားတာကိုလူမှုဖူလုံရေးအစီအစဉ်တွေလို့ပြောလို့ရှိပါတယ်။ဒီလိုလူမှုဖူလုံရေးအစီအစဉ်တွေကိုအကောင့်ထည့်ဖော်ဖို့အစိုးရကဗန္နာငွေစိုက်ထုတ်လို့ရှိပါတယ်။မတန်ဆွမ်းတွေအတွက်အထောက်ပံ့အကူအညီတွေပြင်တက်ကြီးရွယ်ဟိုတွေအတွက်ပင်စင်လစာတွေကအစိုးရကအပံပိုးပေးတဲ့စနစ်ဖြစ်ပါတယ်။အဲဒီလိုပြောလို့အစိုးရစီကအားလုံးအလကားရတာပဲလို့ထင်ခြင်းစရာရှိပါတယ်။အဲဒီလိုလည်းမဟုတ်ပါဘူး။အစိုးရဟာအခွန်စနစ်နဲ့လူ့ဖွဲ့စည်းတွင်းမှာစင်ရဲချမ်းသာကွာဟမှုကိုညှကြေးညီအောင်ထိန်းချောင်းတဲ့စနစ်ကိုကျင့်သုံးပါတယ်။အစိုးရကပြည်သူလူထုစီကနေရတဲ့အခွန်ငွေတွေနဲ့ဒီလိုလူမှုဖူလုံရေးအစီအစဉ်တွေကိုချမှတ်ပြီးအထောက်ပံ့ပေးတာပါ။ဒါကြောင့်ဆိုရှယ်ဒီမိုကရေစီကိုလေ့လာတဲ့အခါမှာအခွန်စနစ်ကိုလည်းအကြံဖြင့်လေ့လာရပါတယ်။အားသောအားဖြင့်ဆိုရှယ်ဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့နိုင်ငံတွေမှာလူထုကပေးဆောင်ရတဲ့အခွန်နှုံထားကညီမလေးရှိပါတယ်။လူမှုတရားမျှတမှုဆိုရှယ်ဒီမိုကရေစီမှာအဓိကအာရုံစိုက်တဲ့အချက်တစ်ချက်ရှိပါတယ်။အဲ့ဒါကတော့လူမှုတရားမျှတမှုsocial justice ဖြစ်ပါတယ်လူမှုတရားမျှတမှုကိုနိုင်ငံတွင်းမှာလူ့ဖွဲ့စည်းတွင်းမှာဖြစ်ထွန်းဖို့အတွက်တန်းတူညီမျှမှုရရှိအောင်လှုပ်ဆောင်ထားပါတယ်လူတူချင်းအနေနဲ့ဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေလူသားတစ်ယောက်ရဲ့အခြေခံလိုအပ်ချက်တွေအတွက်လုံလုံလောက်လောက်မျှမျှတတရရှိအောင်လှုပ်ထားပေးပါတယ်နေစရာအတွက်အင်အားတွေကိုအလွယ်တကူလက်လန်းတမီသုံးဆွဲနိုင်အောင်ဖန်တီးပေးထားလို့ရှိပါတယ်ပုံမှန်ဝင်ငွေရရှိဖို့အတွက်လောက်ကန်ခွင့်လန်းတွေကိုတန်းတူညီအောင်ဖန်တီးပေးလို့ရှိပါတယ်။ပညာသင်ယူဖို့အတွက်မခက်ခဲအောင်ကျန်းမာရေးစောင့်ရှောက်မှုအတွက်အာမခံချက်ရှိအောင်စနစ်တကျဖန်တီးပေးထားလို့ရှိပါတယ်။ဒါကတော့ social democracy နဲ့ပတ်သက်ပြီးလူမှုဘိုင်းကအခြေခံအနှစ်သာရနှစ်ချက်ဖြစ်ပါတယ်။ Gains စီးပွားရေးစနစ်သို့မဟုတ် mass economy ဘောဂဗေဒအတွေးခေါ်ပညာရှင်ဂျွန်မေးနက်စ်ဂိန်းကိုအစွဲပြုပြီးတော့ခေါ်တွင်လာတဲ့အစည်းအဝေးရစနစ်ဖြစ်ပါတယ်။ဒါကိုအကြံပြန်အဖြစ် mass economy လို့ပြောကြပါတယ်။အရင်ရှင်စည်းအဝေးရစနစ်နဲ့ socialist စည်းအဝေးရစနစ်တွေကိုရောစပ်ပြီးတော့အသုံးပြုတဲ့စနစ်မျိုးဖြစ်ပါတယ်။ social democracy ကိုထောက်ခံတဲ့သူတွေဟာ mass economy စနစ်ကိုကျင့်သုံးလာလိုလားကြပါတယ်။ဒါကို Gains ဘောဂဗေဒကိန်းစီဝါရေးစနစ်လို့လည်းအနက်ဖွင့်နိုင်ပါတယ် Mass Economy မှာအခြေခံဝိသေသတချို့ရှိပါတယ်အဲ့ဒါကတော့အစိုးရရဲ့ဝင်ရောက်စွတ်ဖက်မှုပါပဲစွတ်ဖက်မှုဆိုတဲ့စကားလုံးကအနှုတ်လက္ခဏာစောင်းတာတွေ့ရပါတယ်အစိုးရရဲ့ပါဝင်မှုလို့သုံးနှုန်းရင်လည်းရပါတယ်အင်္ဂလိပ်ဝါဟာရအဖြစ်တော့ Government Intervention လို့လည်းနားလည်လို့ရတယ်လို့ Government Involvement လို့လည်းသုံးပါလေ။များသောအားဖြင့်တော့ government intervention ကိုများသုံးကြပါလေ။ social democracy စနစ်တွင်မှာစီးပွားရေးကဏ္ဍကိုအစိုးရကနေဝင်ရောက်ထိန်းချောင်းတာကိုလိုလိုလားလားလက်ခံကြတာတွေ့ရပါလေ။စီးပွားရေးမှာ government intervention ကိုလက်ခံတဲ့သဘောပါပဲ။ဈေးကွက်ကိုသူ့ချီဇက်လွတ်ပေးထားတာမျိုးမဟုတ်ဘဲနဲ့အစိုးရက policy နဲ့မူဝါဒနဲ့ဥပဒေနဲ့လုံထုံးလုံနည်းနဲ့အခွန်စနစ်နဲ့ဝင်ထိန်တဲ့ပုံစံမှာပဲစီးပွားရေးကိုဈေးကွက်ရဲ့ဝယ်လိုဟာရောင်းလိုဟာတိုင်းလွတ်လပ်စွာဖြစ်ထွန်းခွင့်မပေးပဲလူထုနဲ့နိုင်ငံတို့ဘေးထွက်ဆိုးကျိုးတွေမများအောင်ဆိုရကအဝင်ရောက်ထိန်းချောင်းတာဖြစ်ပါတယ်ဒါပေမဲ့
ဆိုရှယ်ဒီမိုကရေစီစနစ်တွေမှာလွတ်လပ်သောဈေးကွက်စနစ်ကိုကျင့်သုံးပေမဲ့အလွန်ကျွံအထင်ကွက်မဲ့လွတ်လပ်သောဈေးကွက်စနစ်မျိုးကိုတော့ခွင့်မပြုဘူးလို့ပြောနိုင်ပါတယ်။လိုအပ်ရင်ဆိုရကဝင်ထင်းတာမျိုးကိုလုပ်လို့ရှိကြပါတယ်။အဲ့ဒီလိုဆိုရကဝင်ထင်းရတာကတော့မရှိမဖြစ်သုံးရတဲ့ကုန်စည်နဲ့ဝန်ဆောင်မှုတွေကိုအများပြည်သူလူထုကလလန်းတမီသုံးဆွဲနိုင်ရည်နဲ့လူသမားတွေရဲ့ခွင့်ရေးတွေကိုကာကွယ်စောင့်ရှောက်ပေးဖို့ရည်ရွယ်တာဖြစ်ပါတယ်။စီဝါရေးကိုဆိုရကဝင်ထိန်ဖို့တဲ့ regular role မှာနေလေးရှိပါတယ်။ဒနာဥစ္စာခွဲဝေမှုသို့မဟုတ်စီဝါရေးမျှတမှု social democracy မှာလူမှုအဖွဲ့အစည်းတွေမှာစီဝါရေးအရာမျှတအောင်ဘယ်လိုလုပ်မလဲဆိုတာကိုစဉ်းစားပါတယ်။အဲ့ဒီလိုစဉ်းစားတဲ့အခါမှာလူ့အဖွဲ့အစည်းတွင်းကဒနာဥစ္စာကိုဘယ်လိုဖြန့်ဖြူးမလဲဆိုတာကိုအဓိကထားပြီးတော့စဉ်းစားကြပါတယ်။ဒါကို waste distribution လို့ခေါ်ပါတယ်ဒနာဥစ္စာခွဲဝေမှုကိုညီညွတ်မျှတအောင်စဉ်းစားတဲ့သဘောဖြစ်ပါတယ်လူမှုဖူလုံရေးစနစ်ကိုအကောင့်ထဲပေါ်ဖို့အတွက်အခွန်ကောက်ပြီးဒနာဥစ္စာပြန်လည်ခွဲဝေတဲ့မူဝါဒတွေကိုလုပ်လို့ရှိပါတယ်ဒီနည်းနဲ့စီးပွားရေးမညီမျှမှုတွေကိုကင်တွယ်ဖြေရှင်းဖို့ကြိုးစားတယ်ဒနာဥစ္စာခွဲဝေမှုမညီမျှလို့ဆင်းရဲချမ်းသာကောဟမှုကြီးလာခြင်းကိုလည်းဒီနည်းနဲ့ဖြေရှင်းဖို့ကြိုးစားကြပါတယ်ဒါတွေကတော့စီဝါရေးပိုင်းနဲ့ပတ်သက်ပြီးဆိုရှယ်ဒီမိုကရေစီမှာစဉ်းစားတဲ့အချက်တွေပဲဖြစ်ပါတယ်ဒီမိုကရက်တစ်အုပ်ချုပ်စီမံမှုသို့မဟုတ်ဒီမိုကရေစီနိုင်ငံရေးဆိုရှယ်ဒီမိုကရေစီမှာဒီမိုကရေစီအခြေခံနှုံးစံတွေကိုအလေးနက်ထားတာတွေ့ရပါတယ်တရားမျှတတဲ့လူ့ဖွဲ့စည်းဖြစ်ဖို့အတွက်နိုင်ငံရေးမှာဒီမိုကရေစီကျင့်သုံးတွေကိုကျင့်သုံးမှုလိုပါတယ်တရားမျှတတဲ့ရွေးကောက်ပွဲတွေတရားဥပဒေစိုးမိုးမှုတွေဒီမိုကရေစီနိကျရေးဆွဲပြထန်းထားတဲ့ဥပဒေတွေစီမင်းစည်းကမ်းနဲ့လုံထုံးလုံနည်းတွေကိုကျင့်သုံးပါတယ်ပြည်သူလူထုရဲ့လွတ်လပ်ခွင့်ကိုလေးစားပြီးဒီမိုကရက်တစ်လူ့ဖွဲ့စည်းဖြစ်ခြင်းကိုလိုလားနှစ်သက်ကြပါတယ်လွတ်လပ်ခြင်းတရားမျှတခြင်းနဲ့တရားဥပဒေစိုးမိုးဖို့အတွက်ဒီမိုကရက်တစ်အင်စတီကျူရှင်းတွေဒီမိုကရေစီကျင့်သုံးတွေကိုတံမိုးထားပြီးကျင့်သုံးတာကိုတွေ့ရပါတယ်ဒါကတော့နိုင်ငံရေးပိုင်းရဲ့အဓိကအနှစ်သာရလို့ပြောလို့ရပါတယ်။ဒါတွေဟာဆိုရှယ်ဒီမိုကရေစီရဲ့အခြေခံအနက်သဘောဖြစ်ပါတယ်။ဆိုရှယ်ဒီမိုကရေစီမှာအား내ချက်တွေလည်းရှိပါတယ်။အားသာချက်တွေလည်းရှိပါတယ်။အခုတင်ပြချက်မှာဆိုရှယ်ဒီမိုကရေစီရဲ့အားသာချက်ကိုပဲဇောင်းပေးရေးထားတာပါ။အား내ချက်တချို့လည်းရှိပါသေးတယ်။ဝါဒတိုင်းစနစ်တိုင်းမှာအားသာချက်နဲ့အား내ချက်တွေဟာရောထွေးနေတတ်ပါတယ်။ပြီးပြည့်စုံတယ်လို့မရှိပါဘူး။ကိုတိုင်းပြည်ကိုလူ့ဖွဲ့စည်းနဲ့တင့်တော်အဆက်အအောင်ကျင့်သုံးနိုင်တဲ့စနစ်မျိုးလမ်းစဉ်မျိုးကအကောင်ဆုံးပဲဖြစ်ပါတယ်။မှတ်ချက်နိုင်ငံရေးကိုစိတ်ဝင်စားပြီးရတဲ့သမျှအစာအုပ်စားဆောင်တွေရှာကြံဖတ်ရှုနေတဲ့လူငယ်စေကျော်တက်တွေအတွက်ရည်ရွယ်ပြီးတော့ဒီစာကိုရေးပါတယ်။ဆိုရှယ်ဒီမိုကရေစီနဲ့ပတ်သက်ပြီးအခြေခံအနက်အဓိပ္ပာယ်သဘောလို့ယူနိုင်ပါတယ်။ Ideology ကကြီးခါဝေးလို့လည်းပြောနိုင်ပါတယ်။နိုင်ငံရေးအိုင်ဒီယိုလော်ဂျီတွေကိုဒီကနေစပြီးလေ့လာကြရတာပါပဲဆက်ပြီးဖတ်ကြပြန်ကြပါစို့ဟုတ်ကဲ့ဒါကတော့ဆရာမင်းသေးရဲ့ဆိုရှယ်ဒီမိုကရေစီဆိုတာဘာလဲဆိုတဲ့ဆောင်းပါးကိုဖတ်ပြပေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်တော်မူကိုလည်းခွန်မမှတ်ချက်ရေးသွားနိုင်ပါတယ်ဆုံးဖြတ်နောက်ထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ